ဖိလစ်ပိုင်သမ္မတဟောင်တူတာတေးကိုစန့်ကျင်တဲ့လူအခွင့်ရေးတက်ကြွလှုပ်ရှားသူလေလာဒီလီမာကိုမူရင်ဆေးဝါးပုံမှန်တွေနဲ့တရားဆွဲဆိုခံရတာတွေအတွက်အာမခံရှောက်ထားမှုကိုငင်းပယ်ခံလိုက်ရတယ်လို့သူမရဲ့ရှေ့နေကပြောပါတယ်လွတ်တော်အမတ်ဟောင်းဒီလီမာဟာမစ္စတာတူတာတင်းရဲ့မူရင်ဆေးဝါးတိုက်ပွဲအကြောင်းကိုပထမဆုံးဝေဖန်ပြောဆိုတဲ့သူဖြစ်ပြီးသူမကိုအတန်တိတ်စေဖို့လှုပ်ကြံဖန်တီးဆွဲချက်တွေနဲ့6နှစ်ကြာကြာဖမ်းဆီးထားတာဖြစ်ပါတယ်သူမရဲ့အာမခံရှောက်ထားမှုကိုတရားရုံးကငြင်းပယ်ခဲ့တဲ့အကြောင်းတင်းတို့အားလုံးကိုဝမ်းနည်းစွာနဲ့အတည်ပြုပါတယ်လို့ဒီလီမာရဲ့ရှေ့နေကမီဒီယာတွေကိုပြောခဲ့ပါတယ်မူရင်ဆေးဝါးရောင်းဝယ်ဖောက်ကွာမှုဆွဲချက်နဲ့ထိမ့်သိမ်းခံထားရတဲ့အထက်လွတ်တော်အမတ်ဟောင်းနဲ့တရားရေးဝန်ကြီးဟောင်းကိုမေလ12ရက်နေ့မှာတရားရုံးကတရားသေးလွှတ်ပေးလိုက်ပြီးတဲ့နောက်ဒီဆုံးဖြတ်ချက်ထွက်ပေါ်လာတာပါလူခွင့်ရဲ့တကြွလှရှားသူလေလာဒီလီမာဟာကနဦးဆွဲချက်3ခုနဲ့ရင်ဆိုင်ခဲ့ရတာဖြစ်ပြီးတရားလူပြတက်တဲ့အများပြားသိဆုံးတာအပြင်ထွက်ဆိုချက်တွေစစ်မေးပြီးတဲ့နောက်မှာတော့အမှုနှမှုကိုပတ်လည်ပေးခဲ့ပေမယ့်လက်ရှိဆွဲချက်တွေမှာပြစ်မှုထင်ရှားမယ်ဆိုရင်ထောင်နဲ့တသက်အထိချမှတ်ခံရနိုင်တယ်လို့သိရပါဗျ။ဖိလစ်ပိုင်သမ္မတဖာဒီနန်မာကို့စ်ဂျူနီယာစတင်တာဝန်ယူချိန်မှာလဲဒေးလီမာကိုပြန်လည်လွှတ်ပေးဖို့အတွက်လူခွင့်ရေးအဖွဲ့အစည်းတွေနိုင်ငံခြားသံအမတ်တွေနဲ့နိုင်ငံရေးသမားတွေကတောင်းဆိုခဲ့ကြပေမဲ့ပြန်လွှတ်ပေးတာတော့မရှိခဲ့ပါဘူး။သမ္မတဟောင်းတူတာဒေးရဲ့မူရင်ဆေးဝါးစစ်ပွဲကြောင့်မျိုးပြဆင်းရဲနှံပါသူတွေအများဆုံးပါဝင်နေပြည်သူ 12,000 ကျော်တည်ဆုံးခဲ့ရတဲ့အတွက်လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုအဖြစ်ထင်ရှားခဲ့တာဖြစ်ပါတယ်။အဲ့ဒီအထက်ကအယောက် 2,600 နီးပါးဟာဖိလစ်ပိုင်မျိုးသားရဲတပ်ဖွဲ့ရဲ့လက်ချက်ကြောင့်တည်ဆုံးခဲ့ရတာဖြစ်တယ်လို့လည်းသိရပါတယ်။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို AFP သတင်းဌာနမှမိညာန်ကိုးကားတင်ဆက်ပေးထားပါတယ်။